မင်္ဂလာပါကျွန်တော်ဒီနေ့ဒရမာတွေကို sharing လုပ်ပေးခြင်းတဲ့သင်ခန်းစာတော့ double time group ပဲဖြစ်ပါတယ်ဆိုတော့ပထမဆုံးကျွန်တော်တို့သင်ခန်းစာကိုမသွားခင်မှာ double time ဆိုတာဘာလဲဆိုတာကိုကျွန်တော်နည်းနည်းလေးရှင်းပြခြင်းပါတယ်ဆိုတော့ကျွန်တော်တို့ကတချင်းတစ်ပုဒ်ကို quarter note သုံးပြီးတော့တီးပါမယ်ဒီဘက်က1 2 3 4 1 2 3 4 2နဲ့4မှာ snare ကိုထည့်ပြီးတီးရင်ဒါကိုပုံမှန်ပတ္တန်ကျွန်တော်တို့ normal time နဲ့တီးတာလို့ကျွန်တော်တို့ပြောလို့ရတယ်အဲ့တော့အဲ့ဒီပတ္တန်ထဲမှာပဲကျွန်တော်တို့ကquarter note ကိုအိမ်နှုတ်နဲ့ပြောင်းပြီးတွက်ပါမယ်1 and 2 and 3 and 4 and 1 and 2 and 3 and 4 and ဆိုတော့အဲ့ဒီ and ဒီမှာကျွန်တော်တို့ snare ကိုထည့်ပြီးတီးတဲ့အခါမှာဒါကို double time လို့ပြောလို့ရတယ် double time ကကျွန်တော်အမှတ်မတင်နားထောင်လိုက်တဲ့အခါမှာထပ်မှုမြန်တယ်လို့ခံစားရပါတယ်ဒါပေမဲ့ဒီဟာထပ်မှုမြန်တာမျိုးမဟုတ်ဘဲနဲ့တချင်းတစ်ပုတ်ရဲ့အနေမြင့်အတက်ကြတွေပေါ်မူတည်ပြီးကျွန်တော်တို့က time ကိုချိန်ပြီးတီးတာပဲဖြစ်ပါတယ်ဆိုတော့ double time နဲ့ normal time ဆိုတာကတော့ဒါကိုပြောချင်တာပဲဖြစ်ပါတယ်အဲ့တော့ဒီ double time နဲ့ normal time ကိုကျွန်တော်တစ်ခေါက်လောက်ကြည့်ပြပေးပါမယ ကျွန်တော်တို့ဒီ double time နဲ့ normal time ကိုကွဲခြားပြီးသိပြီဆိုရင်ကျွန်တော်တို့ရဲ့သင်ခန်းစာကိုစပြီးလေ့လာလို့ရပါပြီ။ကျွန်တော်တီးပြတဲ့အထက်မှာတော့ double time ကို1 and 2 and 3 and 4 and ဒီမှာကျွန်တော်တီးပါတယ်။ဒါပေမဲ့ကျွန်တော်အခုလေ့လာမယ့် group ထဲမှာတော့ and ဒီမှာမဟုတ်ဘဲနဲ့ 1 2 3 4 မှာ snare ကိုတီးပြီးတော့ကျန်တဲ့နေရာတွေမှာတော့ kick ကိုစစ်စီ note လေးတွေတုံးပြီးတော့ကျွန်တော်တို့က group လေးတွေဖန်တီးမှာပဲဖြစ်ပါတယ်။ဒါကိုကျွန်တော်တို့တနည်းအားဖြင့်ဒီ downbeat pattern ပုံစံမျိုးလေးလေးကျွန်တော်တို့တီးခတ်ထားပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့သင်ခန်းစာကိုမသွားခင်မှာလဲဒီကျွန်တော်ဒီ group လေးတွေကိုတီးဖို့ရန်အတွက် basic pattern လေးတွေကိုကျွန်တော်အသေးစိတ်တီးခတ်ပြပေးပါမယ် basic pattern လေးတွေတည်းကနေဖြည်းဖြည်းလေးလေ့ကျင့်ပြီးတော့ကျွန်တော်တို့ group တွေကိုတီးရမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့သင်ခန်းစာကိုအခုစပြီးလေ့လာကြမယ်
drama အနေနဲ့ဒီ double time group လေးကိုနားလည်သဘောပေါက်မယ်လို့မျှော်လင့်ပါရစေ။ဆိုတော့ကျွန်တော်တို့ဒီ group လေးလေ့ကျင့်တဲ့အခါမှာ tempo အနည်းဆုံး tempo ထားဖို့လိုပါတယ်။အမြန်ဆုံးနဲ့အမြန်နဲ့စပြီးကျင့်တာမျိုးမဟုတ်ဘဲနဲ့ tempo နည်းနည်းလေးကနေစပြီးတော့ကျင့်ပြီးတော့ကျွန်တော်တို့ group တွေကိုဖန်တီးရမှာပဲဖြစ်ပါတယ်။ကျွန်တော်ဒီနေ့ပြပေးတဲ့ double time group လေးကတော့၄ခု၄ခုဆိုပေမဲ့လည်းကျွန်တော်တို့ဒီ basic pattern လေးတွေကိုအသေးစိတ်လေ့ကျင့်ပြီးတော့မှနောက်ပိုင်းကျွန်တော်တို့တချင်းတွေဖန်တီးတဲ့အခါမှာအဆင်ပြေသလို variation လို့ခေါ်တဲ့အပြောင်းလဲလေးတွေလုပ်ပြီးတော့ကျွန်တော်တို့ဖန်တီးနိုင်မှာပဲဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့သင်ခန်းစာအလောက်ပါပဲ။နောက်သင်ခန်းစာတွေမှာကျွန်တော်တို့ပြန်လဲတွေ့ကြပါမယ်။